project များလုံးပဲမင်္ဂလာပါရှင်။ Try Entertainment Channel ကနေ project များလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ project များလုံးကစာရေးသူမိုးကျော်သူရဲ့အစိုက်တခင်မာယာရှင်ဆိုတဲ့အတိုင်းစလန်လေးစက်သိမ်းပိုင်းကိုနားဆင်ရတော့မှာပဲဖြစ်ပါရှင်။ project များလုံးကလိုက်ပါလို့နားဆင်ပေးပါရှင်။အမောင်တူအောင်မှာညကတိုက်ဆိုင်နေပါတယ်။တစ်ပင်တစ်တော့ထူထပ်ရသေးတာဖြစ်တဲ့အတွက်မောင်တူကပို့ပြီးတော့တိုက်တဲလွန်လာပါတယ်။နန်ကြီးကွယ်မျိုးကအမောင်တူအောင်မှာညင်သက်စွာအိမ်မောကြနေပါတယ်။နန်ကြီးခွေမျိုးရဲ့တောင်ပွဲမှာရှိတဲ့မြေမာမဆောက်တဲ့တောင်ပေါ်စီကိုအမောင်ကိုအကောက်ခွေပြုတ်ပြီးတော့လူဆက်ရောက်ပြေးသက်သွားနေကြပါတယ်။အမောင်ထဲမှာပြေးသွားနေကြတယ်။သူတို့ရဲ့အရိုက်တွေကသစေးတရေများလားထင်မှတ်ရပါတယ်။သူတို့တောင်ပေါ်ကိုမရောက်မီမှာပဲမမျောနေပဲတောအုပ်တွင်တနေရနေအမောင်ထဲကနေလူတန်ကြီး15ရောက်ခန့်ရုတ်တရက်ပေါ်လာပြီးတော့စစောကလူဆက်ရောက်ရှိကနေသွားလင်းကိုပိတ်ဆို့ပြီးတော့ဟန်တာလိုက်ပါတယ်။ဒါဘယ်ကိုသွားကြမလို့လဲ။လူတဲ့အုပ်ထဲမှာခေါင်းဆောင်ပြည့်ဟန်သူတဲ့လူကြီးကမေးမြန်းလိုက်ပါတယ်။အဲ့ဒီလူကြီးမှာထွားချမ်းတောက်တင်လာပြီးတော့ရှည်လျားတဲ့မုတ်စိတ်မွေးကြီးတွေကရင်ဘက်ပေါ်ကိုတွဲလွဲကြနေပါတယ်။တစ်ချက်တစ်ချက်လေးတိုင်းလိုက်တဲ့အခါမှာအဲ့ဒီမုတ်စိတ်မွေးရှည်ကြီးတွေကရင်ကတကယ်လို့လင်းနဲ့အတူလှုပ်ရှားနေပါတယ်။အဲ့ဒီမုတ်စိတ်မွေးနဲ့လူကြီးမှာနမဲကျော်ထူးဆန်းလာတယ်။တိုင်းသမားကြီးကျင်ကိုလီဖြစ်ပြီးတော့ထူးလွန်ကိုင်းမှဒုတိယကိုင်းချုပ်ကြီးလည်းဖြစ်ပါတယ်။ကျင်ကိုလီရဲ့နောက်မှာတော့တိုင်းသမားကြီး15ဦးတို့ကတန်းစီပြီးတော့နေရာယူထားကြပါတယ်။သူတို့အားလုံးကအထူးလုံခိုင်းမှအစင်မြင့်တိုင်းသမားကြီးတွေပဲဖြစ်ကြပါတယ်။တောင်ထိပ်ပေါ်ကိုတိုက်တဆိုက်တက်ရောက်လာကြတဲ့လူဆယ်ယောက်မှဝင်ရည်ဥဆောင်တဲ့လူစုပဲဖြစ်ပါတယ်။အင်အားကြီးမာတဲ့ရန်သူတွေကိုရင်ဆိုင်ဖို့အတွက်ဆယ်ယောက်တည်းနဲ့ရရှိလာပေမဲ့လည်းဝင်ရည်ကမမှုပါ။သူကစိုက်ကြိုက်လက်ရွေးစင်အစင်မြင့်တိုင်းသမားတွေကိုရွေးချယ်ခေါ်ဆောင်လာခဲ့ခြင်းပဲဖြစ်ပါတယ်။လောလောဆယ်ဆယ်ရင်ဆိုင်နေရတဲ့ရန်သူတအုပ်ကတော့တယောက်မချင်းတုတ်တင်ရှင်းလင်းပြနိုင်ဖို့အလိုအပ်လာပါတယ်။တကယ်လို့ဒီအုပ်စုတွေကနေတယောက်ယောက်လွမြောက်သွားခဲ့ရင်မမေတို့ရဲ့လျှို့ဖက်စွာရရှိလာကြတာကိုရန်သူဘက်မှကြိုတင်သိရှိသွားပြီတော့မယ်။အော်ဆရာကြီးချင်းကိုလီပါလား။အခုလိုတွေ့ရတာဝမ်းသာပါတယ်ခင်ဗျာ။ဝမ်းရဲကပင်စတဲ့နှုတ်ဆက်စကားဆွလိုက်ပါတယ်။ဝမ်းရဲရဲ့အတန်းကြောင့်ချင်းကိုလီအံ့အံ့သိသွားပါတယ်။အော်လက်ဆက်တတ်တော်မင်းကိုမင်းကဘရစ်တက်မတော်ကအရာရှိဖြစ်လို့ပါလား။ဒါတောင်ကြုတ်ကိုမှတ်မိသေးတယ်ဆိုရင်တော့မစိုးပါဘူး။ဟာတွေ့ရတာဝမ်းသာတဲ့ဟိတ်မင်းနဲ့ကြုတ်ရင်ဆိုင်တွေ့နေမှာတော့မင်းရဲ့အစွမ်းစားလေးတွေကြည့်ရသေးတာပေါ့ဆရာကြီးနဲ့ကျွန်တော်ကတချိန်ကရင်းနေခဲ့ကြသူတွေပဲအစွမ်းပြကြရမယ်လူတွေမှမဟုတ်တာကျင်းကိုလီကသဘောကျစွာနဲ့ဟဲဟဲပက်ပက်ရင်မောလိုက်ပါတယ်ဘာရင်းနေခဲ့ကြသူတွေဟုတ်လားအေးတချိန်ကတော့မင်းကိုအထင်ကြီးပြီးတော့မျက်စိကျခဲ့လို့နေရာပေးခဲ့ပေမဲ့မင်းကကြုံမျက်နှာကိုအိုးမဲတောက်ခဲ့တယ်မလားကျုပ်ကငိုကလေးကအများပြည်သူရဲ့အကျိုးနဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်ပေးဖို့ရက်တည်ရွယ်ခဲ့တာပါဒါကြောင့်လေအခုကျုပ်ကိုပေးရတဲ့တာဝန်လက်ခံခဲ့တာပေါ့ဆရာကြီးလည်းတိုက်ခတ်ရှိတိုင်းတမာရေးတယောက်ဆိုတာအားလုံးသိကြပါတယ်ဘာဖြစ်လို့စိုးသွမ်းတဲ့လူတွေနဲ့ပေါင်းချင်ရလဲဘာကမင်းကငါ့ကိုဆုံးမပြီးတော့အစွဲတရားဟောနေတာလားမင်းမဆက်ပိတ်ထားလိုက်စမ်းငါ့ကြောင့်မင်းအခုသိစေရမယ်ကျင်းကိုလေးကဝမ်းရဲအစကားကြောင့်ရက်လက်ရက်ဒေါသလည်းထွက်သွားပြီးတော့သူ့ရဲ့လက်ဝါးတိုင်ခွင်နဲ့လျှက်တပြက်တိုက်ခိုင်းလိုက်ပါတယ်အဲ့နောက်မှာတော့အနောက်ဘက်ကိုခြေသုံးလက်မြအခုံထွက်သွားရပါတယ်ကျင်းကိုလီကသူ့ရဲ့ပြင်ထန်လာတဲ့လက်ဝါတိုင်ခွက်တွေနဲ့ဝန်ရဲကိုတဝုံဝုံဆက်လက်ပြီးတော့တိုက်ခိုင်းနေပါတယ်။ဝန်ရဲရဲ့ရင်ညိုစီကိုကျင်းကိုလီရဲ့လက်ဝါတစ်ချက်အရှိန်ပြင်းပြင်းဝင်ရောက်လာပါတယ်။ဝန်ရဲကထုတ်တန်းချက်ကိုရှောင်တန်းခြင်းမပြုဘဲသူ့ရဲ့လက်ဝါနဲ့တအားဆိုင်ထုတ်ပြီးတော့ထိုက်တက်ရင်ဆိုင်ပြီးတော့အခုခင်တိုက်ခိုင်းလိုက်ပါတယ်။တစ်ဆက်ထဲမှာပဲကိုကိုအနေငယ်ဆောင်းလဲလိုက်ပြီးတော့ကျင်းကိုလီရဲ့ဘဲဘက်ချာရကိုတိုက်လက်ဝါတစ်ချက်ပစ်တွင်းရိုက်ထည့်လိုက်ပြန်ပါတယ်။သူတို့နှစ်ဦးစလုံးပဲပြင်းထန်လို့နဲ့တိုင်ခွက်တွေနဲ့ရှင်ပြိုင်တိုက်ခိုက်ရရှိနေကြပါတယ်။လျက်စီလက်တလို့အဆက်မပြတ်ဖြစ်ပေါ်နေတဲ့တိုက်ခွက်တွေကမြန်ဆန်လွန်လာတဲ့အတွက်ဘေးကနေကြည့်နေကြတဲ့လူတွေကပင်တိုက်ခွက်တွေဘလို့ပြောင်းလဲသွားတာကိုမသိနိုင်ကြတော့ပါအချိန်နှဲငယ်သွင်းပါမယ်သူတို့နှစ်ဦးကအချီပေါင်းတရာကျော်ခန့်တိုက်ခိုက်ခဲ့ပြီပဲဖြစ်ပါတယ်အဲဒီအချိန်မှာပဲစူးစူးရွံ့ရွံ့အော်တန်တဲ့ချက်ထွက်ပေါ်လာပါတယ်အာကနဲ့အော်တန်တဲ့သူဂျင်းကိုလီကဝမ်ရဲရဲ့သွင်းအားရှင်ပြင်လာတယ်အတိုင်းခွက်တစ်ခွက်အထိခံလိုက်ပြီးနောက်ဝါတရိုက်ခန့်အကွာတို့တိုင်းလွှဲစင်ထွက်ခွာသွားတာကိုတွေ့မြင်လိုက်ရပါတယ်အဲဒီအခါမှာအလုံးကပင်မင်းတက်မိသွားပြီးတော့ငေးကြောင်သွားကြပါတယ်။တိုင်းလောကမှာတက်တက်ကြဲကြော်ကြခဲ့တဲ့တိုင်းဆရာကြီးအတူဖြစ်တဲ့လျာယခုကဲတော့နောက်ပေါက်လူငယ်တိုင်းသမားလေးတရားကိုရှုံလိုက်သွားတဲ့အတွက်ကျင်းကိုလီကအလွန်ပင်ရှက်သွားမိပါတယ်။ဒါကြောင့်မို့ကျင်းကိုလီကအနောက်ကိုတစ်ချက်လေးမှပြန်လှည့်မကြည့်တော့ဘဲတိုက်တဲနဲ့ဆိုင်လာတဲ့တောအုပ်မောင်တူထဲကိုတွက်ပြေးဝင်ရောက်ပြက်ကွယ်သွားပါတော့တယ်။ကျင်းကိုလီရှုံလိုက်ထွက်ပြေးသွားတဲ့အတွက်ဘလုံဆက်လောက်ရမည်မှမသိဘဲငေးကြောင်နေကြတဲ့ထူးလုံခိုင်းသားတွေကိုဝင်းရဲကပြောလိုက်ပါတယ်ခင်ဗျားတို့ကျုပ်ရှေးရှေးဝေးပြောနေစရာမလိုပါဘူးခင်ဗျားတို့အညံ့ခံမလားကျုပ်တို့နဲ့ရှင်ပြိုင်တိုက်ခိုက်မလားဒါပဲပြော
ထုလုံကိုင်းသားတွေဟာအညာခံယူထုံးစံမရှိဘူးဟိ။ဝိုင်းတကြစမ်း။အဝိုင်အောင်တဆက်တက်စင်ထားတယ်။တိုင်းသမားကြီးတရားကပြောပြီးတော့သူ့လူတွေကိုအမိတ်ပေးလိုက်ပါတယ်။အိမ်သားမှာတော့သူကိုယ်တိုင်ဦးဆောင်ပြီးတော့တားကိုဝေရံပြီးတော့ဝန်ရဲကိုဝင်ရောက်တိုက်ခိုင်းလိုက်ပါတယ်။တိုက်ပွဲစတင်တာနဲ့တပြိုင်နက်နှစ်ဖက်စလုံးမှာတိုင်းသမားတွေကတသက်မမဲ့ပြင်ရှင်ပြန်တိုက်ခတ်ကြပါတော့တယ်။ဒါတဲ
ကျွန်တော်တို့ရဲ့ထုလုံကိုင်းမှာဝရယောင်သက်တိုင်းသမားကြီးနှစ်ယောက်ကိုရှင်ပြိုင်တိုက်ခိုက်နေပါတယ်။သူရဲ့ခရင်ကွာတန်ချုံလက်နဲ့နှစ်ခုကရန်သူနှုတ်ကိုပြေမလို့နိုင်အောင်ပိတ်ဆို့တားနိုင်ပါတယ်။ဝရရဲတို့ဘက်မှာတိုင်းသမားကြီးခြေကရှိန်ကလည်းသူရဲ့တန်ဆုပ်တန်လက်နဲ့နှစ်ခုနဲ့ဆက်ချစ်အတွင်းမှာပဲရန်သူ၃ယောက်ကိုတန်ရရစေခဲ့ပြီပဲဖြစ်ပါတယ်။အင်အားရထုလုံဖွဲ့သားတ
ဝယ်ရဲနဲ့တိုက်ခိုက်နေတဲ့အဝါရောင်တိုင်တမကြီးနှစ်ယောက်ကသူတို့ဘက်မှာမျှော်လင့်ချက်မရှိတော့တဲ့အဖြစ်ကိုသိရှိလိုက်ရပြီးတော့အဝါရောင်တိုင်တမကြီးတို့ကသူ့တက်ကိုပင်ဂယုမဆိုင်တော့ပဲဝယ်ရဲအခွတန်ချုံလက်နဲ့တွေ့ကြရတယ်အသင်းဝင်လုံလိုက်ပါတော့တယ်ဝယ်ရဲကခြေတိုင်တဲ့ချက်နဲ့တူထန်ကိုဝင်လာတဲ့အဝါရောင်တိုင်တမကြီးကိုကန်ထုတ်လိုက်ပါတယ်ခြေတိုင်စာမိသွားပြီးတော့ရန်သူမှာအရှိန်တက်ပြီးတော့အနောက်ကိုရိုင်းသွားပါတယ်ဝယ်ရဲကကိုဖော်ခုံလိုက်ပြီအဝါရောင်တိုင်တမကြီးရင်ဘက်စီကိုနောက်ထပ်ခြေတိုင်တစ်ခွက်ကန်ထည့်လိုက်ပြန်ပါတယ်အဝါရောင်တိုင်တမကြီးမှာလွှင့်စင်သွားပြီးတော့မြေကိုပြန်ကြမှာတော့ငြိမ်သက်သွားပါတော့တယ်ကျန်ဝါရောင်တိုင်တမကြီးကတော့အဲ့လိုသူ့ကဲတော့တက်ဆုံမတိုင်ရတဲ့အတွက်အချိန်နဲ့မဟန်တာနဲ့ထွက်ပြေးသွားပါတော့တယ်သူကတစ်တော့အောက်တွင်ဝင်ရောက်ထွက်ပြေးဖို့တာစုနေပေမဲ့လည်းတူထက်ပို့ပြီးတော့လှင်မြန်နေဝန်ရဲကအဲ့တိုင်တမကြီးနာကိုလွှာကနဲ့ပြေးလိုက်သွားပြီးတော့လက်ထက်ကတန်ချုံလက်နဲ့ကြီးကိုပြင်လွှင့်လိုက်ပါတယ်အာကနဲ့ဆူဆူရွရွအော်တန်တဲ့သူအဝါရောင်တိုင်တမကြီးရဲ့အကျော်စီကိုဝန်ရဲရဲ့တန်ချုံလက်နဲ့ကအစိုက်ဝင်ပြီးတော့တော်ဆက်ထဲမှာမှောက်ရက်လဲကျသွားပါတော့တယ်ဝယ်ရဲကသူ့ရဲ့ခွာတန်ချုံလက်နဲ့ကိုပြန်လဲနှုတ်ယူလိုက်ပြီးတော့တိုက်ပွဲဘက်ကိုလှမ်းကြည့်လိုက်ပါတယ်။သူ့ရဲ့မျက်နှာမှာတော့အပြုံးရိုက်တွေထင်ဟပ်လာပါတယ်။တိုက်ပွဲကငြိမ်သက်သွားလိမ့်မယ်။အတော်ပြင်းမှန်းသွားပြီလားဆရာချီကရှင်။ထွက်ပြေးလို့မြောက်သွားတဲ့လူတွေကရှိသေးလား။ချီကရှင်ကတာဟာရှင်မောရင်ပြန်ပြောလိုက်ပါတယ်။ဆရာလေးကိုယ်တိုင်ဥဆောင်တဲ့တိုက်ပွဲမှုမပင်မဲမှဘူး။ထွက်ပြေးတဲ့လူတွေကိုလည်းအကုန်ရှင်းပြလိုက်နိုင်ပါတယ်။ရှေ့ခီးစဉ်ကတော့ဆက်ပြီးတော့အမတ်ရှိပါဆရာလေး။ဝယ်ရဲကခဏမြစဉ်းစားပြီနော်။ကျွန်တော်တို့ထူလုံကားရဲ့ဌာနချုပ်ကိုဝင်းမွေဖို့အချိန်တန်ပြီ။ကဲ၊သွားကြစို့။အဲ့နောက်မှာတော့ဆက်လက်လှုပ်ဆောင်ရမယ့်အစီအစဉ်အသစ်တွေကိုဝန်ရဲကချက်မှတ်အစီအစဉ်ပေးလိုက်ပါတယ်။သူ့လူတွေအားလုံးကနှိုးကြားတက်ကြွနေကြပါတယ်။ညအောင်ကြနေပြီဖြစ်ပေမဲ့လည်းထာမင်းမြို့ထဲမှာတော့မြင်းခွာတန်းတွေ၊မြို့ဆောက်တပ်သားတွေရဲ့အစကားတန်းတွေနဲ့လှုပ်လှုပ်ရွရွဖြစ်နေပါတယ်။နေကြာဦးစီးမှုကထူလုံကားချုပ်နဲ့ပူပေါင်းမှုရောပုံကင်ထကြဖို့အတွက်စူပူမှုတွေကိုပြုလုပ်နေရ။နေကြာဦးစီးမှုရဲ့ဌာနချုပ်ဒီပင်ထူလုံကန်ကျောင်းရဲ့ဌာနချုပ်ဖြစ်နေပါတော့တယ်။အဆိုပါဌာနချုပ်မှာမေရောက်တွေထိုင်ထိုင်လေးပြီးတော့ရှိနေပါတယ်။ချန်အိမ်ဝင်အတွင်းနေရအနှံ့တို့မှာလည်းလက်နဲ့ကင်တက်သားတွေကနေရမလက်စောက်ချက်နေကြပါတယ်။ဒါကြောင့်မို့ချန်ဝင်အတွင်းဝင်ရောက်နိုင်ဖို့ဝေးစွာချန်ဝင်နေတို့ပင်ကန်နိုင်ဖို့မလွယ်ကူလာပါ။အဲ့ဒီအချိန်မှာအဆိုပါချန်ဝင်စီကိုဥတီပြီးတော့မြင်းတက်ကောင်တုံဆိုင်ပြေးလာနေတာကိုတွေ့လိုက်ရပါတယ်။မြင်းပေါ်မှာပါရှိလာသူမှာပရိသတ်မတော်မှာပုံမှုလေးဝတ်စားတွေကိုဝတ်ဆင်ထားပြီးတော့တူတူကုန်လုံးဖုံလင်းလင်းပေးကြနေတာကိုတွေ့ရပါတယ်။မကြမီမြင်းကြီးကခြံရှိကိုရောက်ရှိလာပါတယ်။အဲ့ဒီအခါမင်းမော်မပုံမှုလေးဝတ်ဆောင်တဲ့လူကမင်းမော်ကနေလွှားခနဲ့ခုံဆင်းလာပြီးတော့တကားဆောက်စစ်တီတွေကိုစကားတကုန်းကုန်းပြောဆိုပြီးနာအဆောက်တတတရားကသူ့ကိုခြံအိမ်တွင်းကိုခေါ်ဆောင်သွားတာကိုတွေ့ရပါတယ်။ခြံအိမ်ကြီးရဲ့အဲ့ခန့်အဆောင်လေမှာတော့အရွယ်အဖြစ်50ပတ်ဝန်းကျင်ခန့်ရှိတဲ့တံပံထွားချိုင်းတဲ့လူကြီးတူကအခက်သာထိုင်ရရှိနေပါတယ်။အဆိုပါလူကြီးတီကစင်ရှိနေရှန်စီပီနဲ့တဝိုင်းမှာအာနာကုံရရှိထားတဲ့နေချာဆောက်တမကြီးရဲ့ဥစီဥဆောင်တက်မှုကြီးဖြစ်တဲ့ပိုချုပ်ရွင်ချင်းကင်းပဲဖြစ်ပါတယ်။တူဘေးနာမှာကျင်းမျက်နှာပုံတက်ဆင်ထားလို့လူကြီးတူလည်းရှိနေပါတယ်။အဲ့ဒီလူကြီးမှာအရက်ရှိရှိဖြစ်ပြီးတော့မျက်နှာပုံအောက်ကမျက်လုံးတွေကကောက်ကျစ်ရက်ဆက်လာပါတယ်။အဲ့ဒီမျက်နှာပုံနဲ့လူကြီးတွေကတိုင်းလောကကတမကတိုင်းပြည်နေအနှံ့ပြန်မှာမှွေနာခဲ့တဲ့ထူးလွန်ကန်းချုပ်ကြီးပဲဖြစ်ပါတယ်။အဲ့ခန်းဆောင်ကြီးရဲ့ဘေးနှက်ဖက်မှာတော့ဓာတ်လန့်လန့်နဲ့ကိုစီကန်ဆောင်ထားတဲ့တိုင်းသမားကြီးရှိဦးရှိနေပါတယ်။ဒါအပြင်ထူးဆန်းတဲ့လူလူလည်းရှိနေပါသေးတယ်။သူကစပင်းပြဖြူအသက်ကြီးကြီးနဲ့ပိုင်ကက်ကက်အဖိုးကြီးဖြစ်ပြီးတော့အဝတ်စားတွေကပိုတီပက်တီဝတ်ဆင်ထားပါတယ်။ဒါမှမဟုတ်သူ့ရဲ့မျိုးလုံးတွေကတော့ထူးထူးခြားခြားပဲအယောင်တောက်ပနေပါတယ်။အဲ့ဒီအဖိုးကြီးမှာတိုင်းလောကမှာကြော်ကြားခဲ့တဲ့မွေဝိုက်စာတိုင်းဆရာကြီးပဲဖြစ်ပါတယ်။အဲ့ဒီမွေတိုင်းဆရာကြီးမှာအစိုက်တခင်မာယာရှင်ဟန်နဲ့ဆရာကြီးပဲဖြစ်ပါတယ်။
တိုင်းတော့ကမှာမြေမြအစင်မြတဲ့အတိုင်းပညာပင်ဖြစ်စေ။မွေတိုင်းဝိဇာကြီးအားရှိုးသိလေးစားသောအဖြစ်အဝေးကနေရှောင်ပင်လေးရှိကြပါတယ်။နောက်တူမှာလူလက်ပိုင်မျိုးသမီးတူပဲဖြစ်ပါတယ်။သူမရဲ့မျိုးလုံးတွေကငါမျက်စိကဲတော့ရှိနေပြီးတော့နှက်ခဲတွေကပြပြီးထူကမွေးချာချာစပင်မပါကကောင်းမွန်မှာပေါက်နေပြီးတော့ကြည်ရတီမှာအလွန်ရောက်ဆိုးတဲ့အမျိုးသမီးတစ်ယောက်ပဲဖြစ်ပါတယ်။တင်းမြရောက်ဆိုးတဲ့အ
ตัวเย่หมูยังอ่ะปลาโลชิมาโกมาตียาพิมพ์เลยไอแค่ไหนมาชีเร่เจ้าเนี่ยลูเร่อาลองอยากเป็นนากาโร่เมนเตเต้เนี่ยชินเจ้าไปตัวก็ที่ไอแค่สามมาทายไปเนาะไอเยตจีไก่สายเด็กก็ตายเป็นส่วนหนึ่งตายเป็นส่วนหนึ่งในใจแห่งตัวไปไอที่เฉยมาไม่ไอแค่ดึงกูโบมูเล่โวส่งเนี่ยพ่อเลยนั่งเป็นเนื้อดุริยางกูอยากพายาเนี่ยเชื่อใจตบยาวยาวลาดากูตัวละใจอะไรด้วยส่วนหนึ่งว่าอย่างเต็มไปเนาะโบเจ้าอย่างอ่ะมีความเจ้าไปเนาะจีไ
ကျွန်တော်တို့ဘက်ကအထိတ်နာပြီးတော့လွန်ခဲ့တဲ့တပတ်လကNanji Gwemio solo sokwagayabai. Pojo june yashi totomemiale, jason gojabai. A today sagaja, Yuan Chenguin minama, shotia to a pibido, bongan at tacon with me like by. Kona bamla, the mamulea, a kubamale. The mamulenga, painting muli by Jayis the canchabido, can say to a season if you lonely by. Time, Nanji Gwemio, Lalulaya grega, jenna city dune, a poetariga, said that jason gojabido.Cook and Taika do say, Michijaralo, a chin eight or so you are anybody. Tajamo, Pojo Yinga, six secundary piano busy Buddha, the Mamulanga, Maja like by. Damali, General Yevori, just in it as I take a chain me pianabino, Martin Pinama Pipai. Pomule young aga, a champion Timbia Lapina, Sitley, and seeing Kansas the Sango, Pojo Yingo, Pinai Pai, Pojo Yinga, Eddie seeing Kansau, Limians of Pipalabina, do you never be machine, too long Kajo Jigo, Lamp Pinai Pai.Two long kinds of jiga, a seeing cans out petty labino, 80 is a late than it, your like pine. But yet them roll up, for Joji went bang up, toba with a. For Joe Winger, men out to coolo, may mount libido, two go rang up, say that jato hen it, your like pine. Nancy went mute jazz on doy, time your mule, gawk where pinna boa, near gun can't does a can, she don't bow. When bang up, sip you her mother, two chon of her, time pinyama, low body day. Two kinds of jingo lee at thy quaggle.သူဟာဘလို့ကြောက်လွတ်သွားနိုင်တယ်ဆိုတော့ကြောက်စင်းစားလို့မရဘူးထူးလုံကန်ကြောက်ကြီးကသူ့ရဲ့ပုံစံအတိုင်းခက်အေးအေးပဲပြောလိုက်ပါတယ်မွေတိုင်းဝိဇ္ဇာကြီးကတဟာရွှေမော်ပြီးဝင်းရပြောဆိုလိုက်ပါတယ်ဘိုးကြောက်ကြီးဝင်းပန်ကအကူကောင်ကောင်ရထားတာကိုဖျက်ဝမ်းပန်အကူရတဲ့လူကဝင်းရဲဆိုတဲ့တိုင်းသမားချတိုက်လေတကောင်ပဲဒီကောင်ဘလို့ထိစွမ်းစားရှိလဲဆိုတာသိရအောင်ကြောက်ကြရင်သွားပြီးတော့စမ
ကျောင်းသားတွေကရန်သူကြီးပဲမွေတိုင်းဝိဇ္ဇာကြီးကိုယ်တိုင်တွားရောက်ရင်ဆက်မေးနိုင်မယ်ဆိုရင်တော့အကောင်းဆုံးပဲပေါ့ဗျာကမ်းချုပ်ကြီးစက်ချပြီးတော့တန်နေပါနာမည်တရင်ပဲတပတ်နှစ်ပတ်အတွင်းမှာဒီဝင်ရဲဆိုတဲ့ကောင်းလေးနဲ့ပိုချုပ်ကြီးဝင်ပန်တော့ကျောက်ကိုယ်တိုင်ကောင်းဖြတ်ပြပါမယ်မွေတိုင်းဝိဇ္ဇာကြီးကလက်မထောင်ပြီးတော့ပြောလိုက်ပါတယ်သူစကားဆုံးပါပဲလက်ထောက်ပေါ်
ကျွန်တော်လားရှေ့တန်စစ်မင်းနာကစစ်တရင်လာပို့တဲ့လူလေလက်ထဖို့ကြောင့်ကြည့်ဖြစ်သူပို့ချောက်ရွင်ချင်ခင်ကိုအလေးမပြုံတာမကလေးစားမှုတစုံတရာမရှိဟန်နဲ့ပမာမခက်ပြောလိုက်ပါတယ်လက်ထဖို့ကြောင့်ကြည့်အစီရှိသူကသူကမခက်လေးစားပြောလိုက်ခြင်းချပို့ချောက်ရွင်ချင်ခင်ကတော့တဘုံထသွားပါတယ်ခွေးမသာမင်းကစစ်မှုထံလုပ်နေပြီးတော့စစ်စီကန်နားမလဲဟုတ်လားငါ့ကိုအလေးမပြုတဲ့ပြင်ရရရင်ဆိုင်ပြောရအောင်
ကျောင်းကနေပြလိုက်ကျောင်းတို့ရဲ့ဘီရင်မင်းမြတ်ကိုစောကားရရောက်သွားမှာပေါ့ဗျ။ယွန်းချင်းကင်းရဲ့မိနာကအမေကနဲ့ဖြစ်သွားပြီးတော့သူ့လူတွေကိုထွားထားတဲ့ချင်းနဲ့လှမ်းမိလိုက်ပါတယ်။ဟေး!ဒီကောင်ကိုဖမ်းခေါ်သွားပြီးတော့တက်ပြလိုက်ကြစမ်း။အဲ့ဒီအခါမှာတော့
ไอ้แค่ด้วยมาชีเดสาวแต่งมาจีชีอูเน่เลี้ยงก็เข้าถ้าลาบีแล้วท้าพูดอยู่เพื่อนสิชาวนาบุวันไล่จับไปได้ไหมแล้วท้าพูดอีกยานเดินเชฟไปบีโน่เลี้ยงจะเปลี่ยนเราเชื่อไล่ไปขนาดด้วยมาไหมเลี้ยงสิเกลูเปลี่ยนแทนด้วยแล้วเนี่ยตัวยาละว่าแต่งกับลีเจก้าแต่งมาจีเลี้ยงอู่เย่เชื่อแม่ปองเขาจะไม่ตัวบีเว่พี่ป่าร้องเองแต่งมาจีเลี้ยงเชื่อโยโย่เรียกโจตัวบีโน่เงยแต่มาอ๋อเห็นไล่จับไปตัวรู้ว่าตายใครไล่เนี่ยแล้วท้าพูดอีกว่าสาวเนี่ยรู้ดีเลยวาดีไอ้ข้ากวนกูเข้มเปลี่ยนยาวฉีดตัวมาให้ตอนนั้นมาเลี้ยงกูเลี้ยดเปียเฉยเลยมาไม่แต่เช้าเท่านี้เอพี่เชื่อเปลี่ยนแล้วนายเนี่ยเอสเวนอ่างจ้าเสียกังหันเลยตอนเป็นยาวไปพี่ป่าร้องเองอคุขามาโนแล้วท้าพูดอีกว่าสาวเนี่ยตัวกันเมื่อตอนเสียจีเอชีกูยาวฉีดตัวไปพี่ป่าเองเอสเวนเมื่อตอนเป็นยาวมาเปลี่ยนไปไม่ใช่ที่เต็มสิ่งตอนนั้นมาจีที่อ่างลองว่าจ้าโยเซ่ไม่ใช่เหรอเนี่ยแค่เส้นเส้นไม่จีนี่ไล่ไปเมื่อตอนไม่จ้าจีมาเอเอเตสวาพี่แล้วท้าพูดอีกว่าเงี้ยจังจีนี่เส้นมาไม่แล้วท้าพูดอีกตัวยาเนี่ยมันเปลี่ยนแทนได้แล้วอยู่ต่างกับตะเช่นนี้มวยต่างเสียจีเนี่ยแล้วမျိုးซีโทแทไล่ไปเลยมวยต่างเสียจีมาติละถะปุยมายูตั้วตั๋วบีล่ะหุสิ้นซาไม่ยาเวตวยเวณีมิซินอำแมบะทินวินยอกละได้ตั๋วละเปลี่ยนแทนได้ละถะปุยเนี่ยแล้วอยู่ต่างกับโบโลมะช่างต่ายไหนเฉยไม่ยารอเวแล้วမျိုးมาอโทแข่งไล่ยาพี่รอตะอาออนไลน์ไปไปได้ไดแมแล้วမျိုးปอกตั๋วได้ด้วยตัวเยออเดนก็ถั่วปอละเฉยไม่ရှိတော့ပါဘုံငနဲ့အတန်တချင်တဲ့သူသူ့ကိုယ်လုံးကြီးကကျဲမြင့်မော်ကိုလဲကျသွားပါတော့တယ်။မထင်မှတ်တဲ့အဖြစ်ရက်တွေကဆယ်ဆက်တလို့သက်ဆက်တဲ့ဖြစ်ပေါ်သွားရ။ပိုကျုံရင်ချင်းကင်းနဲ့ထူးလုံကန်းချုပ်တို့ပင်မှင်တက်မိပြီးတော့တုံလှုပ်ချောက်ချာသွားမိကြပါတော့တယ်။မိမိတို့ရဲ့မျက်စိရှိမှပဲတင်းမြရဲသိမ့်ပြီးတော့ဝေရောက်စော်ကားပေါ်တဲ့လက်ထောက်ပေါ်ကိုထူးလုံကန်းချုပ်ကြီးကသူ့ရဲ့ခြေမျက်နှာဖုံးတွေမှာခက်ထန်တဲ့မျက်လုံးတွေနဲ့စားကြည့်ရင်ခါမတာကိုစက်ကနဲ့ဆွဲထုတ်ပြီးတော့တော်တာတကြီးမေးလိုက်ပါတယ်။ဟေးဒီလောက်ရေရဲတဲ့တဲ့နဲ့စော်ကန်းဝတာမင်းကဘာတူလဲအဲ့ဒီအခါမှာလက်ထပ်ပွေရေဝဆောင်တဲ့လူကသူ့ရဲ့မျက်နှာပေါ်ကတရေပါမျက်နှာပုံကိုဆွဲခွာလိုက်ပြီးတော့ရှင်းကော့ပြီးတော့ဝေဝေကြောကြောပြောလိုက်ပါတယ်ကျုပ်ကျုပ်ဝမ်းရဲလေမမှတ်မိတော့ဘူးလားခမရကြီးအလိုရှိနေတယ်ဝမ်းရဲပဲပေါ့မမျောလေးပဲရုပ်တရက်ဝမ်းရဲကိုတွင်မြင်လိုက်ရတဲ့အတွက်ထူးလုံကန်းချုပ်ကြီးမှာအလွန်ပဲအံ့အံ့သိသွားမိပါတယ်ပြီးမှထူးလုံကန်းချုပ်ကြီးကအေးဆက်ဆက်လေးတဲ့နဲ့တလုံးချင်းပြောလိုက်ပါတယ်တိုင်းလုံးကျော်ဝမ်းရဲဆိုတဲ့နာမည်နဲ့လားမင်းရဲ့တိုင်းပညာကအထက်မြတ်ပါပဲနဲ့ဒါပေမဲ့မင်းကတိုင်းသမားတယောက်ရဲ့မမှားသင့်တဲ့အမှားတရက်ကိုကျူးလွန်လိုက်တာကတော့တော်တော်ရုပ်ဆိုးလာတယ်ဝမ်းရဲကဟာတိုင်ရင်မော်ပြီးပြောလိုက်ပါတယ်အမှားကြီးမှားနေတာကကြုံမဟုတ်ဘူးဗျခင်ဗျာထူလုံခန်းချုပ်ကြီးမှာအနာပေါ်တုံးကြသွားတယ်လို့ရှူရှူရှင်းရှင်းသွားတာပြစ်သွားပြီးတော့ပြန်ပြောလိုက်ပါတယ်မင်းဘလောက်ပဲတိုင်းပညာစွမ်းထက်ထက်တို့ပိုင်တဲ့ထက်ကနေပြီးတော့အသက်ရှင်ရက်ပြန်မထွက်နိုင်တော့ပါဘူးကွာဆရာကြီးကကိုကိုကိုတိုက်ပြီးတော့အထင်ချင်းလုံးနေတာကိုခင်ဗျားရဲ့အနောက်ကိုလည်းပြန်ချင်းလိုက်စမ်းပါအောင်ဝမ်ရဲရဲ့စကားကြောင့်ထူးလုံကန်းချုပ်ကြီးကတမင်လည်းပြန်လှည့်ချလိုက်ပါတယ်အဲ့ဒီအခါမှာထိုင်လတုံလုံးချင်းအကြီးကြီးဖြစ်သွားမိပါတယ်အကြံကသူ့ရဲ့တွဲဖက်ကောင်းဆောင်ဖြစ်တဲ့နေကြားဆောက်တက်မှုဖြစ်တဲ့ပိုချုပ်ရင်ချင်းကရင်တူတူရဲ့လက်ထဲမှာဖန်ဆီးထားခြင်းခံနေရတာမြင်လိုက်ရခြင်းပဲဖြစ်ပါတယ်ဒါပေမဲ့ထူးလုံကန်းချုပ်ကြီးမှာရက်ဆက်ကြံကြောက်တာနဲ့များကောင်းမလွန်သူဖြစ်တဲ့အတွက်အခြေအနေမကောင်းမှန်းသိတော့လဲသိမခံပဲဝယ်ရဲကိုလှမ်းပြောလိုက်ပါတယ်မင်းရဲ့တသက်ကိုတော့ကျုပ်ချီးကျူးပါတယ်ဒါပေမဲ့တားရိုက်မြေခွေအောက်လေကိုရောက်လာတဲ့အမဲလိုက်ခွေးတကောင်ရဲ့အဖြစ်မျိုးမင်းမြင်ဘူးမှာပေါ့ကျုပ်ကခင်ဗျားတို့ကိုဂရုမစိုင်လို့ဒီနေရာကိုရောက်လာတယ်ဆိုတာသိထားစမ်းပါအဲ့ဒီအချိန်မှာပဲအပြင်ဘက်ကအော်ဟစ်အမိတ်ပေးတဲ့တွင်ကြားလိုက်ပါတယ်နေကြားဆောက်တတ်မှုယွင်ချင်းကင်နဲ့ထူလုံကန်းကျောက်ကြီးတို့အသာတကြီးလက်နဲ့ချပြီးတော့ဖမ်းခင်ပါခင်ဗျားတို့အချိန်ဝင်းတစ်ခုလုံးကျုပ်တို့ဘေးအသက်မတော်ဝိုင်းထားပြီးပြီအဲ့ဒီအတန်ဆုံးမှာပဲအိမ်ပြင်းချယ်ဝင်းတွေမှာတိုက်ခိုက်တံတွေစူညံစွာကြားလိုက်ရပါတယ်။လက်နဲ့အပြည့်စုံနဲ့ပရိသတ်မတော်စစ်ကြောင်းကြီးရရှိလာပြီးဖြေကြ။ဝင်းရင်သိရှိလိုက်ပါတယ်။ထူးလုံကန်းကျောင်းကြီးနဲ့ရွင်ချင်းကင်တို့ကဒေါ်တာကြောင့်တကူလုံးအသားတွေတက်ဆက်ဆက်တုံနေပါတယ်။လက်နဲ့ချရမီဆိုပါကသူတို့အတွက်ရာဇဝင်ရိုင်းချေတော်မီ။ဘာပဲဖြစ်သေကားမှပဲသိစေတော့သူတို့ရဲ့တိုင်းပညာနဲ့နှောက်ဆွန်တိုက်ပွဲတရကိုဆင်နွှဲဖို့အတွက်ထူးလုံကန်းကျောင်းကြီးကဆုံးဖြတ်လိုက်ပါတော့တယ်။ဒါကြောင့်အချိန်ဆိုင်မနေတော့ပဲသူ့ရဲ့လက်ရွေးစင်ဓာကြီးကိုဝေရင်ပြီးတော့ဝေရင်ကိုစတင်တိုက်ခိုက်လိုက်ပါတော့တယ်။ထူးလုံကန်းကျောင်းကြီးရဲ့အသားချက်ကအသွင်အပြည့်ဖြစ်ခုန်ချလိုက်တယ်။တိုင်ခွက်ပဲဖြစ်ပါတယ်။ထူးလုံကန်းကျောင်းကြီးကအစစ်မြစ်တိုင်တမတူရဲ့တိုင်ခွက်ကိုခံနိုင်ရင်ရှိတဲ့တိုင်တမမျိုးကအလွန်ရှားပါလှပါတယ်။ဒါပေမဲ့ဝေရင်ကသူ့ရဲ့ခရင်ခွတ်တန်ချုံလေးနဲ့ကပေးလိုက်ရာထူးလုံကန်းကျောင်းကြီးရဲ့အသားချက်တွေကလမ်းခွလက်မှာပင်ရှက်သက်တွားရပါတယ်။အမှန်မှာထူးလုံကန်းကြီးကဟန်ရေးပြပြီးတော့တိုက်စစ်စင်လာခြင်းပဲဖြစ်ပါတယ်။သူ့ရဲ့တိုက်ခွဲကိုဝမ်ရဲကပေးလို့ရှောင်းသိမ်းဆုတ်ခွာသွားခဲ့ပြီ။ထိုဟာခွဲကလည်းထွက်ပြေးဖို့ဒူးလုံကန်းကျောက်ကကြံစီထားခဲ့ခြင်းပဲဖြစ်ပါတယ်။ဒါပေမဲ့ဒ
ူထင်ထားသလိုရှောင်ထွက်မသွားပဲမိမရဲ့သွေးအားကိုစိတ်ချယုံကြည်ထားတဲ့ဝင်းရဲကထူးလုံခန်းကြောင့်ကြီးရဲ့ပြင်းထန်တဲ့ဓာချက်ကိုသူ့ရဲ့ခရင်ခွတန်ချုံလဲလဲနဲ့အတဲဝင်ကလာခြင်းပဲဖြစ်ပါတယ်။သူကြံစီသလိုပြစ်မလာတဲ့အခါမှာထူးလုံခန်းကြောင့်ကြီးကပို့ပြီးတော့တော်ပွားပြီးဝင်းရဲကိုတရက်ချင်းဖိပြီးတော့တိုက်ခိုက်ပါတော့တယ်။လေကြားစားတပ်တွေနဲ့ထူးလုံခန်းတို့ပူပေါင်းထားတဲ့ဌာနချုပ်ခြံဝင်းတစ်ခုလုံးညမှအောင်မှာသားတန်တွေလူတန်တွေနဲ့ခရင်ပွက်တကယ်လို့စူညံ့လျက်ရှိနေပါတယ်။တိုက်ပွဲချင်းဒီမှာပရိစစ်တွေများပဲမှာအသားစီးရနေပါတယ်။ရွှေချန်ကင်းရဲ့စစ်တီတွေကထူလုံခိုင်းသားတွေကိုတယောက်ပြီးတယောက်ဆိုသလိုပင်တဖြုတ်ဖြုတ်နဲ့ကြာဆုံနေရပါတယ်။ချန်ဝင်းထဲမှာအပြင်းထန်တိုက်ပွဲဖြစ်ပွားနေတဲ့ကဲတို့အဆောက်အုံရဲ့အခင်းဆောင်ထဲမှာလည်းဝန်ရဲနဲ့ထူလုံခိုင်းချုပ်ကြီးတို့ကတသက်မဲမဲတိုက်နေကြပါတယ်။ထူလုံခိုင်းချုပ်ကြီးရဲ့တားချက်တွေကိုဝန်ရဲကတိုက်ခွင့်မဲမဲခုခံကာကွယ်ရင်းပြန်လည်တိုက်ခိုက်နေပါတယ်။ထူလုံခိုင်းချုပ်ကြီးရဲ့တားချက်တွေကိုဝန်ရဲလောဝရှောင်တန်းချင်းလည်းမပြူနောက်တော့လည်းမဆုပ်ပဲတားချက်တွေကြကအရှိတို့တော့အတင်းတူပြီးတော့လက်တံပြောင်ပြောင်နဲ့ခုခင်တိုက်ခိုက်နေလေပါတယ်။အဲ့လိုတိုက်ခိုက်နေရတယ်။အနည်းကြီးမတဲ့တိုက်ခွက်တခွက်ကိုအတုံပြုဖို့ဝန်ရဲဆုံးဖြတ်လိုက်ပြီးတော့ရန်သူရဲ့သားချက်တစ်ချက်ဝင်လာမှရှေ့ကိုခြေတန်းတိုးပြီးတော့ကျမ်းပေါ်ကိုအိတ်ချလိုက်ပါတယ်။တဆက်ထဲမှာပဲမျက်စစ်လိုက်ပြီးတော့ငေးချောင်သွားတယ်။ထူးလုံခိုင်းချုပ်ကြီးရဲ့အောက်ပိုင်းကိုသူ့ရဲ့ခွာတန်ချုံလက်နဲ့တိုက်ခိုက်လိုက်ပါတယ်။တင်းမြတ်အနည်းများတဲ့တိုက်ခွက်မျိုးနဲ့ဝန်ရဲတုံပြုတိုက်ခိုက်လိုက်မယ်လို့ထင်မှတ်ထားတဲ့ထူးလုံခိုင်းချုပ်ကြီးမှငေးချောင်နေရတာနဲ့ထိတ်လန့်အတုံးလုံးသွားမိပါတယ်။ဒါကြောင့်မို့သူ့ရဲ့သားချက်ကိုကံပဲကဲတန်းပြောင်းလဲလိုက်ပြီးတော့ဝန်ရဲရဲ့ခွာတန်ချုံလက်လက်ကိုလေမြန်စွာကာကွယ်လိုက်ရပါတယ်။ဝန်ရဲရဲ့ပြင်းထန်တဲ့အတိုက်ခွဲတွေကိုမြင်ရတဲ့အထူးလုံခိုင်းချုပ်ကြီးမှတုံ့နှုတ်ချောက်ချားလေးဖြစ်ပါတယ်။သူကဝန်ရဲရဲ့လက်ကနေကိုလိုယုံပြီးတော့ထွက်ပြေးနိုင်ဖို့ကိုပဲကြံစီနေပါတယ်။သူအနေနဲ့ဒီနေရာနဲ့ထွက်ပြေးလို့များခဲ့ရင်တစ်ချိန်ချိန်မှာပြန်လဲကောင်းထောင်လာနိုင်မယ်။အခွင့်အကောင်များရနိုင်ပါတယ်။ဒါရင်ပဲအဆက်မပြတ်ပြင်းထန်စွာတိုက်ခိုက်နေတယ်ဝန်ရဲရဲ့တိုက်ခွက်တွေကြာနေရုံထွက်ပြေးဖို့အခွင့်မသားဖြစ်နေရပါတယ်။တနည်းကြံရမဖြစ်နိုင်နဲ့။နောက်တနည်းလှည့်ကျင်ရမည်ဖြစ်ပါရင်ဝန်ရဲရဲ့လက်မလွတ်အောင်မပြေးနိုင်တော့တဲ့တူတူဝန်ရဲကိုအပြည့်ရှင်းနိုင်ဖို့ကိုပဲစူးစမ်းရပါတော့မယ်။အခုရရှိနေတဲ့လူတွေနဲ့ဝန်ရဲမှာပါပတုကိုမှတူကြောက်စရာမလိုပါ။ဒါကြောင့်ထူးလုံခိုင်းချုပ်ကြီးကဝန်ရဲကိုစတဲ့တက်ဖို့တိုးပြီးတော့ခက်ပင်ပင်ဖိတ်တိုက်လိုက်ပြန်ပါတယ်။ထူးလုံခိုင်းချုပ်ကြီးရဲ့အကောင်စားတမ်မနီတားကြီးကဝန်ရဲစိတ်ထင်တိုင်းခံမတိုက်ဖို့ပဲညာနေရတဲ့အတွက်ရုတ်တရက်ခန်းစစ်ဘက်ကိုရောက်သွားရပါတယ်။အဲဒီလိုနဲ့ပဲနောက်ထပ်အချီပေါင်း20ခန့်တိုက်ပြီးသွားတဲ့အခါမှာဝန်ရဲရဲ့အချီတွေကပို့ပို့ပြီးတော့ဆိုးရွားလာပါတယ်။အဲဒီအခါမှာတော့ထူးလုံခိုင်းချောက်ကြီးမှာတဘောကြစွာနဲ့တဟဲဟဲရေတံပြူပြီးတော့အထက်စီကနေပုံမပြင်းထန်စွာတိုက်ခတ်နေပါတော့တယ်။ဒီနေရာမှာဝန်ရဲကသူ့ရဲ့အခြားခန္ဓာရဲ့တိုင်းပညာနဲ့အတတ်နိုင်ဆုံးရှောင်းသိမ့်ခုခံနေရပါတယ်။အဲဒီအချိန်မှာပဲထူးလုံခိုင်းချောက်ကြီးကသူ့ရဲ့တမ်မီတာကြီးကိုဝေရင်ပြီးတော့အရှင်ပြင်းစွာနဲ့ဘိညာနှစ်ချက်စိအခုတ်ချလိုက်ရဝန်ရဲမှာသူ့ရဲ့ခွတန်ချုံလက်နဲ့နှစ်ခုပြင်းကံပင်ကရင်တဲပြီးတော့ခံပေးလိုက်ရပါတယ်တမ်မဏိတာကြီးနဲ့ခွတန်ချုံလက်နဲ့တို့ခက်ပြင်းပြင်းထိရိုက်မိသွားပြီးတော့ဝန်ရဲရဲ့တန်ချုံလက်နဲ့နှစ်ခုစလုံးထက်ပိုင်းပြတ်သွားပါတယ်လက်နဲ့နှစ်ခုထိတွေ့မှုကအရှင်ကပြင်းထန်လို့တဲ့အတွက်ဝန်ရဲကမပြောနေပဲပလက်လက်လဲကျသွားပါတယ်အဲ့ဒီအဖြစ်ပြကြောင့်ထူးလုံခိုင်းချုံကြီးမှာတဘောကျသွားပါတယ်ငါလုံးငယ်မှန်တယ်မြနေရာတကစကြင်နှောက်ရွက်ခဲ့တဲ့မင်းကဒီတခါတော့ငါလိုက်ကနေမလွတ်နိုင်တော့ပါဘူးကွာဝရဲကိုရှင်ပြလိုက်နိုင်ပြီဆိုရင်တိုက်ပွဲအခြေအနေကတမျိုးတဖုံပြောင်းလဲနေတမျိုးတဖုံပြောင်းလဲသွားနိုင်တဲ့ဖြစ်တဲ့အတွက်ထူးလုံခိုင်းချောက်ကြီးမှာကျင်းနဲ့အာရဖြစ်နေမိပါတယ်ဒါပေမဲ့သူ့ရဲ့ကျင်းနဲ့ဝမ်းမြမှုကတတင်ကမြတ်တာအခင်ပါတယ်ဝရဲကိုအပိုင်ကိုင်းနိုင်ပြီလို့ယူဆပြီးတော့တတိပေါ့လျော့သွားမိတာကသူ့ရဲ့အမှားပဲဖြစ်ပါတယ်နေ့တစ်ပြက်ရလိုက်တဲ့အခွေကြီးကိုဝရဲကအပြေအဝအသုံးချလိုက်နိုင်ပါတယ်ကျင်းနဲ့အာရမှုနဲ့ဝန်တာမဆုံးဖြစ်နေတဲ့ထူလုံခိုင်းချုပ်ကြီးရဲ့မျက်နှာစီကိုဝန်ရဲကအထက်ပိုင်းပြနေတဲ့ခွတန်ချုံလက်နဲ့နှစ်ခုကိုရုတ်တရက်ပြင်လွှင့်လိုက်ပါတယ်။ဝေကနဲ့လေးတော်တဲ့အတူထူလုံခိုင်းချုပ်ကြီးရဲ့မျက်လုံးထဲမှာမိဝင်းဝင်းတောက်သွားပြီးတော့ကြယ်ပွေတွေကိုပဲတွေးလိုက်ရပါတယ်။အဖြစ်ပြက်ကမျက်စင်းလုံးတဲ့အတွက်ထူလုံခိုင်းချုပ်ကြီးအဖို့ရှောင်တိုင်းဖို့ပဲအချိန်မရလိုက်ပါ။ဝန်ရဲရဲ့အထက်ပိုင်းပြခွတန်လက်နဲ့ပြနှစ်ခုကထူလုံခိုင်းချုပ်ကြီးရဲ့မျက်လုံးစုံစီကိုတန်တန်မတ်မတ်ပင်ထိုးဆိုင်ဝင်ရောက်သွားပါတော့တယ်။ထူးလုံခိုင်းချောက်ကြီးကအသက်ခိုက်အောင်နာကျင်လို့တဲ့အတွက်အာခနဲ့ဆိုရင်စူးရှက်ရှက်အတန်းတစ်ချက်ထွက်ပြီးတော့ကျင်းပြင်ပေါ်ကိုရှုပ်ချိုးပြက်လဲကျသွားပါတော့တယ်။ဟိုကျင်းပြင်ပေါ်မှာလဲကျနေတဲ့ခရဲဟဝဆောင်တဲ့လူကြီးပါပဲ။သူဘူးလူလဲဆိုတာမကြည့်ခင်ဟိုတရက်ကိုကြည့်လိုက်ပါအောင်။ဝန်ရဲကထပ်မံညွန်ပြလိုက်ရလက်လိုက်လှည့်ကြည့်လိုက်ပါတယ်။အဲ့ဒီအခါမှာအံ့အံ့သေးစွာဖြင့်နှုတ်ကနေလဲရှည်ညွန်လိုက်ပါတယ်။အိုးအတော်လေးပါလား။လန်လန်ကအယုတ်ဆူဆူမိမကြီးကိုတက်အံ့တော်ငေးကြည့်ရင်ရှည်ညွန်လိုက်ခြင်းပဲဖြစ်ပါတယ်။အစိုးမရုပ်စစိုးမိမကြီးမှာလန်လန်ရဲ့ဦးရီတော်ဖြစ်တဲ့ပပချစ်ချန်ရဲ့စနီးပဲဖြစ်ပါတယ်။
Tumaye a trolley ho, ba myo le be, tabaw nu ne tu long thana chaung ma, tui lai ya de atwe, lan lai a lon be a a mi twa ba de. Ai na ma raw, ta phie phie dotha sait dwe phet shin la ba de. Thon le ne ne di law yu yu mu mu ma lou tei ba mu. Ba yin me myet ko pong kin chin na ma, twa lai du u yi daw ye min na ko thauk tha tei ba de. Yau su su mai ma ji ga ba ta ko ma pyan ma pyo be, ai ngora tin tin chait tha ba de. Wan ye ga wan ya shin le mi lo pyo so lai ba de. Di mai mi so chin ne ba ba chan do အခုလောတော်လန်ပုံကင်ရတဲ့ကိစ္စမှာဖြစ်နိုင်တဲ့အချက်အနေနဲ့ပပအေးချင်ကရုတ်တရက်ဘိုးကျောက်ကြီးရထူခက်အပ်ချင်းခင်ရတဲ့ရေရှည်မြို့စာကြီးကိုပပချီချင်ရမလို့တမာဖြစ်ပြီးတော့အညှို့ပွဲခဲ့တာပဲဖြစ်ပါတယ်။ငကုတ်ကလေးကအာနာလုချင်တဲ့ပပချီချင်ကဒီအတွက်ရေရှည်မြို့စာကြီးကိုအပြစ်ဒဏ်ကျခံရအောင်သူ့ကိုယ်သူလှုပ်ကြံခင်ရတယ်လို့မဟုတ်မမဲ့လှုပ်ကြံတဲ့နှွှဲ့ပြီးတော့ခြေရဖြောက်ရင်းနဲ့နောက်ကွယ်ရနေကြိုးကန်ခဲ့တာပါပဲ။ဝန်ရဲ့အဆက်ကကိုဂျူဟုံလက်လိုက်နဲ့ပေတာတို့နားမလည်နိုင်ပဲပုံမိုးပြီးတော့ရှုပ်ထွေးသွားပါတယ်။ဟမ်ဒါဖြင့်ဘာကြည့်ချင်တကယ်မသိဘူးပေါ့လန်လိုင်းကမေးလိုက်ပါတယ်ဘာဘာကြည့်ချင်လှုပ်ကြံခံရတယ်ဆိုတာကတော့တကယ်မဟုတ်ဘဲနဲ့လှုပ်ကြံတဲ့ရင်လွှင့်ထားတာပါဒါပေမဲ့အခုတော့သူ့မပြစ်တူခံပြီးတော့စက်သိမ်းသွားရှာပါပြီသူ့အခုပုံမှန်လဲကြောက်ပြောတာအထက်အလုံးမြင်အောင်ကြည့်လိုက်ကြအလုံးမြင်အောင်ကြည့်လိုက်ကြတာပိုကောင်းပါတယ်ကဲဒီမှာလာကြည့်ကြပါပြောပြောဆိုဆိုနဲ့ဝန်ရဲကကျင်းမြင့်ပေါ်မှာလဲနေတဲ့ထူးလုံကန်းကြောက်ကြည့်အနီကိုရှောက်သွားပါတယ်သူရဲ့နာကိုချူဟုံလန်လိုင်းနဲ့ပေနာတို့လိုက်ပါသွားကြပါတယ်။အနည်းဟိုရောက်တဲ့အခါမှာထူလုံကန်းကြောက်ကြီးရဲ့မျက်နှာမှာတက်ဆင်ထားတဲ့ကြေးမျက်နှာပုံကိုဝန်ရဲကဆွဲချုပ်ခွာဖြုတ်ချလိုက်ပါတယ်။ထူလုံကန်းကြောက်ကြီးရဲ့မူလာမျက်နှာကအထင်သာပေါ်လာပါတော့တယ်။ဟမ်ဟာအာမေရိုက်တန်တွေကတပြိုင်တည်းထွက်ပေါ်လာပါတယ်။ကိုမျက်စိကိုပင်မယုံနိုင်လောက်အောင်ဖြစ်သွားကြပါတယ်။မျက်နှာပုံတက်ဆင်ထားတဲ့ထူလုံကန်းကြောက်ကြီးမှာလောက်ကျန်ခံရတယ်လို့ဆိုတဲ့ပပအေးချင်ပင်ဖြစ်နေပါတော့တယ်။ဒီကိစ္စတွေအားလုံးကပပကြီးချင်ရဲ့လက်ချက်နဲ့အစီအစဉ်တွေချီပါပဲ။ဝန်ရဲကပြောလိုက်ပါတယ်။၎င်းတို့အနေနဲ့အစိုက်ထိခိုက်ဆုံးမှာလန်လိုင်းပင်ဖြစ်ပါတော့တယ်။အဲ့ခင်းထဲမှာရှိတဲ့စစ်တီရဲမက်များပါဝင်လူအားလုံးပင်ထူးလိုက်ကန်းကြောက်ချင်းနဲ့ဝန်ရဲတို့လူစုစီကိုအာယုံစိုက်ပြီးတော့အံ့ဩငေမောနေချိန်ပဲဖြစ်ပါတယ်။ဒါကပဲရွှေချန်ကွင်းတဲ့အကွက်ကန်းဝင်သွားပါတော့တယ်။သူတို့ကိုစားချင်နေကြတယ်။အဆောက်တွေနဲ့တကွလူအားလုံးကသူတို့ကိုတည်ငင်ကများမေ့လျော့သွားပြီးတော့ထူးလုံကန်းကြောက်ချင်းထင်ကိုအာယုံရောက်နေကြစင်မှာရွှေချန်ကဲရဲ့လက်တစ်ဖက်မြောက်တက်သွားပြီးတော့လျှက်တစ်ပြဲလျင်ပြန်စွာလှုပ်ရှားလိုက်ပါတယ်။တမြောင်တလက်ကရှင်ပြင်းထန်စွာနဲ့ရွှေချန်ကင်းကိုနောက်ခိုင်းထားတဲ့ဝန်ရဲရဲ့ကြောပြင်းစီကိုတန်တန်မမက်ဝင်ရောက်လာပါတယ်။ဒါအိုမျက်နှာမူထားတဲ့လန်လိုင်းကရုတ်တရက်မြင်တွေ့သွားပါတယ်။ဆရာလေးဘေးဟုတ်ဖေလန်လိုင်းလှမ်းအောင်တရေပေးရင်ဝန်ရဲစီကိုပြေးဝင်သွားပြီးတော့ဒါအိုတွန်းထုတ်လိုက်ပါတယ်။လန်လိုင်းဝင်ရောက်ကဲတင်လိုက်တဲ့အတွက်ရွှေချန်ကင်းပြင်လွင်လိုက်တဲ့တမြောင်ကင်းကကဲအောင်လျော်စွာပဲဝန်ရဲကိုလွှဲချော်သွားပါတယ်။ဝန်ရဲကကန်ကောင်းသွားပါတယ်။ကန်ဆိုးသူမှာလန်လိုင်းမင်းဖြစ်ပါတယ်။ရွှေချန်ကင်းပြစ်လွှတ်လိုက်တဲ့တမြောင်ကဝန်ရဲကိုလွှဲချော်သွားပေမဲ့လန်လိုင်းရဲ့ရင်ဝါးစီကိုတဲ့မက်စွာစိုက်ဝင်သွားပါတော့တယ်။လန်လိုင်းကအာကနဲ့တစ်ချက်မြောက်အွန်နိုင်ပြီးတော့ပုံနဲ့လဲကျသွားပါတော့တယ်။ဝန်ရဲကတူရက်လက်ကနေထက်ပိုင်းပြတ်နေတဲ့ခရင်ခွအတန်ချိုလနဲ့ကိုရွှေချန်ကင်းထံကိုအရှိန်နဲ့ပြင်လွှတ်လိုက်ပါတယ်။ဝန်ရဲရဲ့ပြင်မှတ်ကရွှေချန်ကင်းထံကိုတိုက်ရိုက်ထိမှန်သွားပါတယ်။လန်လိုင်းရဲ့တော်လေးဖြစ်တဲ့ရုပ်စစိုးမိမကြီးကိုတော့အဆောက်စစ်တီတွေကဖန်စီပြီးတော့အပြင်ကိုခေါ်ထုတ်သွားရေးပဲဖြစ်ပါတယ်။လန်လိုင်းကိုဝန်ရဲကပွေထူလိုက်ပါတယ်။ဆေးဟလေးလန်လိုင်းအာယူပြီးတော့လေတံနဲ့ဝန်ရဲကိုမော်ကြည့်ရင်ခေါ်လိုက်ပါတယ်။ကြောက်သက်ကိုဝင်ခံရင်းနဲ့အခုလိုဖြစ်ရတာအများကြီးစိတ်မကောင်းပါဘူးတခင်မလေး။ဆေးဟလေးကျမမြတ်တာကိုတခင်မလေးရဲ့မြတ်တာကိုကြောက်အများကြီးလေးစားပါနဲ့စကားတိုက်ပြပြောပါနဲ့။တကယ်မလေးရဲ့တန်ရာကိုတမတော်ကြီးတွေနဲ့ကုသလိုက်ပြက်ကင်းသွားမှာပါ။လန်လိုင်းကကောင်းရံပြီးတော့ဖြောတော့စွာပြောလိုက်ပါတယ်။ကျမကိုကျမသိပါတယ်။ဆရာလေးကိုကျမချစ်ပေမဲ့ကျမမနေရ။လန်လိုင်းရဲ့အတန်ကတိုင်ဝင်သွားရကနေအစုံမတက်နိုင်တော့ပဲညှိတက်သွားပါတော့တယ်။လန်လိုင်းနဲ့ပတ်သက်ပြီးတော့အခုတစ်ချိန်ဝန်ရဲကစိုက်ထိခါရဆုံးပဲဖြစ်ပါတယ်။အခုလန်လိုင်းကိုကယုဏတက်စွာကြည့်ရင်ဝန်ရဲကိုပေးတာကညင်သာစွာခေါ်လိုက်ပါတယ်။ဝန်ရဲကပေရာရဲ့ပခုံးအဆောင်ကိုယူရကျင်နာစွာဆုပ်ကိုင်းလိုက်ပါတယ်။အရေးခင်အရှုပ်ထွေးပြဿနာတွေအလုံးပြီးဆုံးကုန်ပါပြီ။လန်လိုင်းအတွက်ကျမလည်းစိတ်မကောင်းပါဘူး။ဒါပေမဲ့စိတ်မကောင်းစရာတွေသွေးမနေပါနဲ့တော့အကိုရဲ့။စူပူတောင်းကျနေတဲ့တပုံတွေကိုအပိပိုင်တုတ်တင်နိုင်တဲ့အကြောင်းနေပြီးတော့သတင်းပို့ရအောင်မမလား။မှန်ပါတယ်။မိမိမှာပိုချော့ကြီးဝင်းပန်ရဲ့အထူးတာဝန်ပေးစင်လို့ချင်းခင်ရသူဖြစ်တဲ့အတွက်ဒီစစ်စင်ရင်နဲ့ပတ်သက်ပြီးတော့ပိုချော့ကြီးကိုအသေးစိတ်ပြန်လည်တင်ပြစီရင်ခင်ရပေးအောင်မယ်။တပုံတို့ရဲ့ဌာနချုပ်ကိုဝန်ရဲဥဆောင်တဲ့ပြည်သက်မတော်မှာအောင်မြင်စွာတိုက်ခိုက်တိုင်ပိုက်နိုင်ခဲ့ပြီဖြစ်ပါတယ်။
Supu Tajwane, Sanshine, Shensi Pinegale, Aku Kamaro, Bayemi Ozae Ama, Agent Tayare, Apuyanemi Pine, Yentaswashine Levi, Chila Sasa Sane Jare, Pidu Pida Regale, Aku Kamaro, Agent Taya Swabi, Long and Quingu Winabino, Time Beard Lo Apiwa, Pinai Jaroma Pipari, Tugura Lelu Tainama Waye Bawale, Aku Mabi, Achita Jane, Yenta Yabirami, Tuchete Pinane at Tula Drabino. What go to town, type in it, Lumio at Josie Wow, Saturday Botovino, Gagway Sasha Bibo, when you got some Pia like pine, Lenae Meta, Nilo Milo Pulam Pimpiavari, Pirae Metagano, Lion Gero Gino Diabino, Sesay Gero Emia Labari, Pirae Meta Sesay Gigi A, Chocho Mimia Liriga, when you address, Tatono, Concan I went, Machido Bidi. Projamiachi, Projamia could not sing Gayaragano, Saye to Mojo to ye. Aside the Kimayashin, so that Tines and Lenny, Satay my labor pupilation. Celebidole, Jamaria Thai Entertainment Chenegani, Tines and Langan Little Go, Tinsa Bidoma Piretre, Brayton Yalong at Samuel Nasim Bibauchi, Nasim Abigajar at Brayton Yalome, Nikan Jama Pio Chinjabasishi, Alo Jesu Timarishi.